ကျွန်တော်ကရင်ခုန်အောင်ပြုံးမပြောက်ပုံမှန်အများတန်းကြီးတိုင်းပဲပြုံးပြတာပါရင်ခုန်သွားရင်တော့ရင်ခုန်သွားရင်တော့တခြင်းနဲ့တိုက်သွားလို့ရင်ခုန်အောင်ပြုံးမပြတဲ့ချက်ဆုံးရဲ့သူများတွေရင်နေမှာချိန်အိမ်လေးမတန်းစေချင်ဘူးချက်သူဆွဲဟာတခြင်းကကျွန်တော်တကယ်ချင်းတယောက်ကကျွန်တော်စူပါလားပေါ့နော်သူကဟိုပြောတယ်သူပြင်တခြင်းလေးကိုသူကချင်းစရာနဲ့ချိန်ပြီးဝယ်လာပြီးတယ်ပြီးတော့မှကျွန်တော်ဆိုးဆိုတော့ကျွန်တော်ဆိုးလိုက်အရင်တော့ကလည်းကျွန်တော်အဲ့တိုင်ခင်တတပုတ်ထွက်သေးတယ်မနစ်ကထွက်တယ်ကိုရိုင်းကြီးရဲ့တပုတ်လေးထွက်တယ်အဲ့ဒီဂျားထဲမှာကျွန်တော်တခြင်းနေစုတော့သူကဒီတပုတ်ယူလာပေးတယ်ကျွန်တော်အရင်ဒီဟာလေးကိုစုပြီးသွင်းပြီးတော့အဲဟိုပါဘောနော်အချောသွင်းပြီးတော့နောက်ဆုံး MDD ပါရိုက်လိုက်တယ်ရိုက်ပြီးတော့တခြားပုတ်တွေလည်းအများကြီးပါဒါပေမဲ့မထွက်သေးတာပဲရှိရဒီတပုတ်ကအရင်ထွက်သွားတာကျွန်တော်သိသလောက်ဒီတခြင်းကဆိုရလူများတာဘောနော်တခြင်းကဆိုရလူနောက်3ယောက်လောက်ရှိမှထင်တယ်အဲ့မှာကျွန်တော်အငငယ်တက်ကြားလို့ဒါပေမဲ့တခြင်းကအမြန် version ပေါ့နော်ကျွန်တော်ဟိုဘန်နဲ့တိုင်မြင်ကြည့်တော့အဲ့အောက်ဆီဂျင်ဘန်ကအဖွဲကသူတို့ကတခြင်းကိုဖြည်းဖြည်းလေးတန်ဖိုလျှော့လိုက်မယ်ပေါ့သူကငင်းငင်းလေးတွားနေတယ်ပေါ့နော်တခြင်းလေးကနည်းနည်းဟိုအမြန်တာလေးများတော့အနေလေးနဲ့တီးမယ်ငင်းလေးတီးမယ်ဆိုတော့ကျွန်တော်တို့ကလည်းဖြည်းဖြည်းလေးပဲဟိုဆိုပြီးတော့တီးပြီးတော့ကျွန်တော်အဲ့ version တိုင်းပဲကျွန်တော်လွတ်လိုက်တာတကယ်ကြောင့်ကျွန်တော်စိတ်ထဲမှာလည်းနည်းနည်းနေသလားလို့ထင်တယ်ဒါပေမဲ့ဟိုဘန်ကကြတော့အဲ့လိုလေးလုတ်ချင်တယ်ဆိုတိုင်ပင်ပြီးတော့လှုပ်ရတဲ့အတွက်လေကျွန်တော်တို့ဖြည်းဖြည်းလေးအငိမ့်ဟို slow ပုံစံလေးသွားတယ်အရိုက်တဲ့အချိန်မှာလဲကျွန်တော်တို့ဒီ director လဲတငယ်ချင်းပဲဆိုတော့သူရိုက်ချင်တဲ့ပုံစံလေးပြောတယ်ကျွန်တော်အမြဲတမ်းမတူအောင်လေးလုတ်ချင်တာတခြင်းလေးကဟိုဟိုပါဘောနော်ကောင်းမလေးလှလှလေးပုံစံရိုက်ရပေမဲ့ကျွန်တော်တို့ကနော်ဖောကိုကျွန်တော်တို့က open နဲ့ချစ်စရာကောင်းတဲ့ဒီတိုင်းဟိုဟာတဆန်ဆန်လေးကျွန်တော်တို့လှုပ်ချလိုက်တယ်ကျွန်တော်တို့ပေးချင်တဲ့ဟာလေးကအဲ့လိုလက်လာလေးပြုံးတာမဟုတ်ဘူးသူကဟိုတကယ်ပလုတ်ပလောင်းနဲ့ပြုံးတာမျိုးလေးကျွန်တော်ကဘောနော်နည်းနည်းမတူအောင်လေးတွေရတာမတူအောင်ကျွန်တော် version ပြောင်းပြီးဒီတိုင်းလေးတင်လိုက်တာပါဟုတ်ကဲ့အပေးဆိုကျေးဇူးအများကြီးတယ်အပူရင်းဆိုရမဟုတ်ဘူးကွာအတွေ့တာစကားကြောင့်ချက်လာခဲ့တာချက်ဆုံးနှုတ်ပြလေးကဆွဲအပ်ဖို့နေလို့ပါချင်းချင်းတော့ကတော့အမတ်တရတော့ကျွန်တော်တငယ်ချင်းတွေဝိုင်းကူရတာပေါ့နော်ကျွန်တော်တို့ကောင်းကောင်းလို့ပြောဆိုဟာမိုနီလာဆိုပေးတယ်ဆိုပြီးတော့ကျွန်တော်နောက်ထပ်ဟာမိုနီမလောက်သေးလို့ထပ်ခေါ်ပြီးထပ်ဆိုရဲဟာမိုနီလေးကိုကျွန်တော်ထည့်တယ်အဲတခြင်းသွင်းတော့ကလည်းကျွန်တော်ဟိုဘာပေါ့နော်အဲ့ချင်းသွင်းတော့ကကျွန်တော်တခြင်းအများကြီးမသွင်းဘူးသေးဘူးအဲတော့ကကျွန်တော်တပုတ်နှစ်ပုတ်ပဲသွင်းဘူးတော့ဟိုနည်းနည်းစိတ်နာပေါ့နော်တခြင်းဆိုတော့လည်းအေးလားယိုးလားလို့ကျွန်တော်ကထင်တာဒီတိုင်းတအားယိုးနေလားပေါ့နော်သူကသူပြီးတော့မှဟိုဟိုပြီးကမှပြီးသွားတာပေါ့နော်အခုချိန်ထိကျွန်တော်ကနားထောင်ကြည့်လာအများဘာလို့သေးလဲမသိဘူးအဲ့လိုခံစားရတာပေါ့နော်ကိုကိုကျွန်တော်တို့တွားရိုက်တဲ့အခန်းလေးတွေမှာတော့ဘောကတင်းတင်းကုန်ရှိရတယ်ပေါ့နော်သူကပြုံးပြုံးတဲ့တခြင်းဆိုတော့လေကျွန်တော်သူ့ကိုဟိုသူများဟိုရင်ခုန်အောင်ပြုံးမိမယ်ကျွန်တော်သူ့ကိုချစ်စရာကောင်းအောင်ပြုံးခိုင်းတယ်ဒါဒါလေးတွေကတော့သူကတစ်ပုတ်လုံးပြုံးနေရတာပေါ့အများကြီးပဲမှတ်တယ်ပါတော့ညောင်းကြသူလည်းပြုံးကျွန်တော်လည်းပြုံးအဲ့လိုပေါ့နော်ပြုံးတဲ့တခြင်းဆိုတော့ဟုတ်